cherry de muirale. Tu po, tu muirale ni ni asa biyo. Pe todo hobo ji be koka ni ya. Agon lo ane, eh, page ni ya awma, di tato ni ya awma, YouTube ni ya awma. Ngui si oman si ni biyo. Belo pi dale po. Ji biyo ni ngui si ya eh di. Pertama tak kau kira ho ganggole. Eh mau le jai de. Nampak ma ma lim pi ni biyo. Si mo saja kau ni le. กูร้องมาดีอะข้ามมาไม่ได้เชียร์พี่แม่ของเรากว่าทัวร์ลากันเลยตีอะแต่พี่แม่ของนี่บอกตู้เดะอารู้ว่าเดี๋ยวเราโดนนี่ละบอกได้ไหมวันนี้เราไม่เพี้ยนไหนมึงน้อยเดชะเจ้าเจ้าเขาบอกเราไม่เข้าเบาเชียร์กูเดี๋ยวเรา อากูเดี๋ยวเราโก้ด้วยอะไรเดี๋ยวลุยเปียกซ่าไหมตุ้งซ่าไหมอีแบบด้วยเนี่ยเนี่ยด้วยอะไรบาร์เลยกูเสียด้วยอะไรกูเสียจิมซอยส่วนอะไรจิมอะไรเฮ้ยฮอปปอฮอปปอมาฮอปบูเลยเปล่าเลยเนี่ยงาเปียกซ่าไปไหมเนาะเจ้าเนี่ยกูเบ็ดตัวฮอปปอกูได้อะไรออเนี่ยฮอปปอฮอปปอมาฮอปบูเลยกูเสียฮอปปอมาใจบูบ้าสักฮอปปอไว้เด็ดเลยบูเฟ่ส่วนอ่ะตอนนั้นกูเฮลที่ฟูเบซ่าเนี่ยฮอปปอเราไม่ฮอปบูลูกม้าไหมเนาะตี
နေမသေးကြဘဲနဲ့ဆွဆွဲခံနေရမှာဆိုလို့ပြောတာပါအားလုံးမမဆိုလို့အဖွဲလိုက်ကြီးမရှက်စရာကြီးနော်အချယ်ဒီသိမွေတာလေသူပေါ့သူမွေလိုက်တဲ့နေ့ကစပြီးတော့ဘယ်တော့ဟောပေါ်ကြီးပဲခေါ်ခံနေရအကုန်လုံးကလည်းအဲ့ဒီ page တွေရဲ့အောက်မှာဒီ TikTok တွေရဲ့အောက်မှာ YouTube တွေရဲ့အောက်မှာလည်းငွေစည်းကို mention နေပြီးဘလို့ဖြစ်တာလဲပေါ့ကြည့်ပြတယ်ငွေစည်းကအဲ့ဒီဒီပထမတစ်ခေါက်ကြတဲ့ဟိုဂန့်ကော်လေအဲ့အမအကိုလည်းကြိုက်တယ်နောက်ပြန်မလင်းဖြစ်နေပြီးတော့စိတ်ဝင်စားစရာကောင်းတယ်လေအကိုတော်မဒီကခက်မှန်းမိတာရှိရဖြိုးမြအောင်တော့ကွာထွက်လာကြတယ်သိရဟန်ဒါဖြိုးမြအောင်ကြီးပေါ့သူသာငါတို့ကတလောက်တောင်နေလာပေါ့ဒါမဲ့ငွေစည်းကတော့မဖြစ်နိုင်ဘူးနော်တေချာစဉ်းစားကြအောင်ဟုတ်ကွာဘယ်သူဖြစ်နိုင်တာလဲဆိုတော့နီနီဖြစ်နိုင်တယ်လို့ထင်တာပဲနောက်ထပ်လည်းအဲ့လိုသူနဲ့အတန်ဆင်တဲ့ဥစ္စာတွေရှိအောင်မတကယ်တမ်းဒီအစီအစဉ်ကလေဟိုပြောရမယ်ဆိုရင်ဒါသူတို့ recording လုပ်ပြီးမှဆိုတဲ့ဥစ္စာဆိုတော့ studio ကနေလှုပ်ရှင်တယ်လို့လုပ်ရတယ်နော်အဲ့လိုအဲ့လိုဆိုတော့ဖြစ်နိုင်တဲ့လူတွေကတော့အများကြီးရှိရပါဘောကိုကတော့ဂျာနေပြောလိုက်ရင်လည်းသိမကောင်းအငွေစင်မန်းတာရှိရင်မဆိုးပြေကိုလည်းငွေစင်မန်းတာတယ်မဆိုးပြေလည်းပါမယ်ပေါ့မဆိုးပြေကမဆိုးပြေနဲ့နောက်ထပ်ဟိုမယွန်ရွှေကြီးနှစ်ယောက်ပေါ့နော်မယွန်ရွှေကြီးကိုလည်းငွေစင်မန်းစင်စောခေါ်ပြီးတော့အမလို့အမမလားလို့အဲသူတို့နှစ်ယောက်က site လေးအတူရယ်နေနော် site လေးအတူရယ်ဆိုတော့ကလီယိုပက်ထရာကတော့မဆိုးပြင်းနဲ့မယွန်းရွှေကြီးနှစ်ယောက်တည်းတယောက်ပဲနေမှာသူတို့မူရလေးရတယ်အတူမယွန်းရွှေကြီးစိုက်ရတယ်အဲ့လောက်ဒီလိုရင်နေပါရဲ့အတူတူပဲအာအရင်ဆုံးကတော့ body ပေါ့ body ကိုကြည့်ပြီးတော့သူတို့နှစ်ယောက်ကအမနိုင်မြောက်ရဲ့မယွန်းရွှေကြီးနေတော့ပူနီးဆက်တယ်95ရာခိုင်နှုန်းတော့ကအဲမဆိုးပြင်းကြနည်းနည်းသေးတယ်လေသူ့ body တည်းကသေးတော့အထဲထဲမှာခုထားရင်တော့မပြောတော့ပြောလို့မရဘူးလေတော့ဝစ်စုံဆိုတာလည်းအယုတ်အထဲထဲမှာနေရဆိုတော့အမ်ကွာတော့အဲ့နှစ်ယောက်ထင်တာပဲနှစ်ယောက်တည်းတယောက်ပေါ့မှန်တယ်ကိုဒီတို့တော့ကလည်းမှန်တယ်ဖြိုးမြအောင်တော့မှန်းစရာမလိုပါဘူးကိုမပြောလဲအကုန်လုံးသိနေတာဆိုတော့မှန်တယ်နောက်ထပ်နေဟိုအရင်တုတ်ထဲရဆိုရင်အော်ဟွာလေမတ်ပူပူတော့ကလည်းမှန်တယ်အယုတ်တယ်နည်းနည်းများတော့တိတ်တော်မှမှတ်မိအခုလည်းမှန်နေကြပါပဲပြီးတော့ကလီယိုပက်ထရာကိုတချို့ကမပိုးမိလားဆိုမေးတဲ့လူရရှိသေးတယ်အဖွားကြီးလည်းပြည့်ပြည့်နေမှာပေါ့ပြောလို့မရဘူးအာတော့ရှောက်ကိုမေးနေကြတာသူတို့အဲ့တခုတတ်တာနဲ့ဟော့ပေါ့ကြီးပဲအခုဆိုဟော့ပေါ့ကတော်တော်ပဲဟော့ပေါ့တော့စားကျင်လာပြီအဲ့ငွေစင်းသိမ့်မစားဘူးမကြိုက်ဘူးဟိုလိုကြီးလေတနေ့မှတစ်ခါတော့ပဲစားတာဟိုလိုသိမ့်မစားဘူးဝါလို့ဘာလို့မန်းလဲလို့ထင်မိလဲဆိုတော့အခုတိုင်းတောင်ဆိုရင်တော့ငွေစင်းကိုအဲ့လိုနီနီနဲ့တူတယ်ဆိုပြီးတော့ပြောနေကြဆိုတော့အဲ့လိုတစ်ချက်လဲနီနီနဲ့တူသလိုလိုတစ်ချက်ကြလဲမတူသလိုလိုအဲ့လိုမျိုးဆိုတော့ဒီလိုပဲလိုက်ရှာရင်းနဲ့ကို့တွေ့ပြီးတော့ तू ကရေးထားရလေပန်နာတွေရောယောဂတွေရောအဲ့လိုမျိုးတွေဆိုတော့ကို့ပဲမန်းတာပေါ့အဲ့လိုပဲနေမှာပါဝိတ်လဲကြတာတွေပါတွေရောဆိုတော့သူတို့ကကြောက်စရာကောင်းတယ်သူတို့ကပို့တော်တယ်ဟုတ်တယ်အဲ့တော့လည်းထင်ပါတယ်ဒါပေမဲ့ကို့ကိုဒီလိုမျိုးချစ်ပေးပြီးတော့တရိယာပေးနေတယ်ဂျေဆုတင်ပါတယ်တချို့တွေကကြောက်တယ်အမမလားတဲ့အမကိုတန်ကြားလိုက်တာနဲ့ထောက်ချောက်အားပေးနေတာဆိုတော့ဒီထဲထဲကနေမှကို့ကိုအဲ့လိုအားပေးနေတယ်ဆိုတာပြောပါတယ်ငွေစင်းကိုအခုချိန်ကြီးတရိယာအဲ့သူတို့ကလေအမှန်တိုင်းပြောရင်ငွေစင်းကိုသူတို့အရန်ချစ်တာတဲ့နဲ့ဒီလိုတသေးလေးတွေကဆိုသူတို့သတိထားမိပြီးတော့ငွေစင်းဆိုပြီးတော့သူတို့ပြောဆိုဒီလူတွေကအာပြိုင်ပွဲကလေးကနေခုချိန်ထိဆိုတော့ဒါအရန်ကိုဂျေဆုတင်ရမယ့်လူတွေပါလို့တကယ်ကိုဂျေဆုတင်ပါတယ်ငွေစင်းကိုအခုချိန်ထိချစ်ပေးပြီးတော့အပေးနေကြတဲ့အတွက်ငွေစင်ဆိုပြီးတော့တို့သတိတရားရှိနေပြီတော်တော်များများသိဖို့စားတယ်သိမှမလွယ်ရဒါပေမဲ့အဲမျက်နှာဘုံကြီးဆွတ်ထားတာတော့မှတို့ဒီလိုမှန်းပေးတယ်ဆိုတော့အရန်ပြောပါတယ်ငွေစင်ကတော့ပြောပါတယ်ဟုတ်တယ်ဆိုရင်တော့ဟုတ်လို့ပေါ့နော်ဒါပေမဲ့မဟုတ်ပါဘူးဆိုဘယ်လိုလုပ်ရမှာတော့ညင်ပြီးတော့ဖြစ်နေဆိုတာမလင်းတော့ငွေစင်သိပြီးတော့မမှန်းတတ်ဘူးသူကတော်တယ်ဒီနော်ပြီးတော့အမှန်တိုင်းပြောရရင်ငွေစင်ပထမထင်လိုက်တာပေါ့နော်ဂန့်ကော်ကိုငွေစင်ကချစ်ငယ်လို့ထင်တာအာငူရတဲ့အရန်တို့ကမလင်းကလည်းတော်တော်လုံနိုင်တယ်ဆိုတော့ဟဲတကယ်လဲမျက်နှာဘုံလဲချွတ်လဲချွတ်လိုက်ရောချစ်ငယ်မဟုတ်တော့ဘူးဆိုတော့ချစ်ငယ်ရဲ့အမူအရာလေးလည်းလုတ်သွားသေးရတယ်နော်အဲ့တော့ခမရတော့ခတ်ပါရဲ့ပြီးတော့သူ့မှာမျက်နှာဘုံမှချွတ်သေးရစောင့်ကြည့်ရမှာပေါ့
ကြံသေးရမလားမဟုတ်ပါဘူးဆိုမှပဲနော်ဟာလားမိမိရလို့ဖြစ်သွားတာဟဲ့သူငါ့ကိုကြောက်ကြသွားကြီးအဲကြပါဦးချယ်ရီသိန်းနာဟိုတနေ့အဲ့လိုပဲ तू က share လိုက်တော့လေမင်းစင်းကိုလာမေးကြတယ်မင်းစင်းဟောပေါ်လာဟောပေါ်လာဆိုသူ့ရဲ့အောက်မှာကိုအများကြီးပဲအဲ့လိုပြီးတော့ကိုယ့်ရဲ့တငယ်ချင်းအရင်းကြီးတွေကကိုယ့်အဲ့လိုလုပ်နေရဆိုငွေစင်းမှာတော်တော်ခက်ရနေအခက်ရောက်နေပါတယ်ဘယ်တော့ဟောပေါ်ပဲပြောနေကြရဲဆိုတော့ဟုတ်ပါဘူးမဟုတ်ရင်ကတော့ဟောပေါ်ဝဲကျွေးမှာလာပြောအဲ့လိုပဲတောင်းထားရဲဆိုတာတူရတယ်မဟုတ်ဘူးလို့ပြောတယ်စိတ်တွေတော့ကနေ့ကငါတို့ပြုတ်စားလိုက်မယ်တဲ့ကဲငွေစင်းကိုချစ်ပေးကြလို့လဲကျေးဇူးအများကြီးတင်ပါတယ်လို့အဲ့တော့အဟောပေါ်ကိုလည်းမန်းရင်နဲ့ပေါ့နော်ဟောပေါ်ကိုလည်းမန်းရင်နဲ့ဆက်မန်းရင်နဲ့ရေပင်းလူတွေအတွက်လည်းတက်နိုင်တဲ့ဘက်ကနေပါဝင်ပေးကြပါဦးလို့ငွေစင်တို့လည်းဒါတောက်လျှောက်ဒီရေပင်းနဲ့ပတ်သက်ပြီးတော့ဒီပွဲတွေတောက်လျှောက်မှာကိုတက်တဲ့ပညာလေးနဲ့ဒီအမှုပညာလေးနဲ့ပါဝင်ပြီးတော့အဖြစ်ပေးနေပါတယ်အားလုံးကိုလည်းအခုချိန်ထိငွေစင်ကိုချစ်ပေးလို့ကျေးဇူးတင်ပါတယ်လို့နောက်ထပ်ထွက်လာမယ့်အချင်းတွေကိုလည်းအပိတ်ပါအောင်လို့နောက်လာမှာတော့ငွေစင်မွေးနေ့ရှိပါတယ်အဲ့ကြရင်တော့အချင်းသစ်လေးတစ်ပုဒ် surprise တိုက်ဖို့ရှိပါတယ်ယူမလားဆွေးမလားအကြမီလာမယ်ပေါ့နော်ဟုတ်ကျေးဇူးပါဟုတ်